ကျွန်တော်ဆက်လီဝင်းနေတော့ကငါ့ဘဝပထမဆုံးအချစ်ဆိုတာမင်းနဲ့တွေ့ရှိခဲ့တယ်အဲတော့ဆိုရင်သူနဲ့ပတ်သက်တဲ့ကိစ္စတိုင်းကိုအဝေးခန့်တစ်ဖက်သက်လီပဲငါငေးကြည့်ခဲ့တယ်မင်းတိလားတရက်မင်းနေမကောင်းလို့ကြောင်းစင်ချင်းဒီခဏငါပခုံးလာမိရဲ့တတလာလို့မင်းကြည့်မိမှာမင်းရဲ့လိုတက်ပြင်းနေချမင်းကိုမကြည့်ပဲငါတည်ရဲ့ပြန်တွေးရင်လည်းဟဲ့ငါဘာမဟုတ်တဲ့ကိစ္စရင်တော်တော်လေးကြ
င်းရှိနေပြန်တွေးမိရောလဲငါတို့ပတ်သက်မှုလေးကိုငါရှိမိရဲ့ညာဘက်ဆိုစပိန်လေးနဲ့နေရှိမနေကိုတွေ့ရဖို့ခောက်တရားထမကလဲငါနင်းမယ်တငယ်ချင်းတွေရဲ့အခုနီးလဲအများကြီးလိုတာပေါ့ပြဿနာအတိုင်းကိုအတူဖြည့်ရှင်းမယ်ဆိုတဲ့စိတ်ကူးကရင်လေးနဲ့ယူနေရတယ်လို့ပဲခြေခွေရတဲ့ခိုက်တန့်ကြီးကတိတ်ဆူတယ်နီးစီဘန်းလေးပေါ်မှာမင်းကတိတ်လာတယ်ဖြည့်ပြန်မရတော့မရှိပါကိစ္စနဲ့ငါလွယ်ဘသူနဲ့မှစိတ်မချဒီတချင်းကတိတ်ကပွင့်တစ်ခုဆိုရှိသမျှအချစ်တွေငါလဲရမယ်ပေးပါနဲ့မရှိရတဲ့အမျော်လင့်ခြင်းတွေနဲ့ငါတေးမှာပဲပေါ်တော်တော်နဲ့ဖြူစင်တဲ့ကောင်းမလေးရဲ့မျက်ဝန်းတွေကိုချိမိလိုက်အခုထိတွေ့တာအမြဲဆုံးဆုံးအဆုံးအဆုံးထိငါမင်းလက်ကိုတွေ့သုံးသုံးသုံးရသုံးသက်ချက်ကမင်းတဘောပါပဲရှုံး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 ထွက်မရတငယ်ချင်းစီတဲ့ပြုံးပြုံးပြုံးအောင်ပြုံးပြုံးချင်းကလက်ခံပါတယ်ရှိစတော့ချင်းပြီမဲ့လေစိတ်ကောင်းမှာစိုးလို့မတီးချင်း